Siya Umendu, Grade 8 English, Mahodara Dukhame. Unit 5, Lesson 1. Do you know how to use a computer? Computer တလုံးကိုဘလို့အသုံးပြုရတယ်လဲသင်သိပါသလားအဲ့ဒီချက်အရင်ဆုံးမေးလိုက်မယ် computer ကိုဘလို့အတန်ထွက်မှန်မှန်နဲ့ထွက်ရလဲဒါတို့သမီးတို့သိလားသူက computer ဆိုပြီးတော့အတန်တပြေးတဲ့သွားရင်သူ့အတန်ထွက်ကတကယ်အင်္ဂလိပ်ကိုမိခင်ဘာသာစကားအနေနဲ့ပြောတဲ့သူတွေနားထောင်ရတာသူတို့အနေနဲ့တမျိုးကြီးဖြစ်တယ်သူတို့လေယူလေသိန်းတိုင်းမဝင်ဘူးပေါ့အဲ့တော့တားတို့သမီးတို့ကနားထောင်ရမယ်ဖြစ်ဖြစ်ပြောရင်မယ်ဖြစ်ဖြစ်ကိုယ့်အတွက် English ပို့ပြီးတော့တိုးတက်အောင်လို့ computer ဆိုပြီးတော့ပြောရပါမယ် com ကအတန်လေးပုံမှန်မယ် ဖြူဆိုတဲ့နေရာလေးကို stress လုပ်ရမယ်မြင့်လိုက်ရမယ် computer computer a computer a computer လိုက်ဆိုကြည့်ပါဦး computer computer နောက်တစ်ခါ computer computer အတန်တော့က British နဲ့ American မှာတော့နည်းနည်းလေးကွဲတယ်ဒါဆိုရင် American pronunciation တစ်ချက်ဖွင့်ပြမယ် computer computer ဖြည်းဖြည်းလေးနားထောင်ကြည့်နော် computer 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 ဆိုရက်ရကောက်အတန်လေးကိုပေါင်ထွက်ကြည့်ပါ computer computer ဆိုပြီးတော့ရကောက်အတန်လေးပါမယ်နော်ဆိုတဲ့အတန်လေး computer computer ဖြူဆိုတာလေးကို stress လုပ်ထားတယ်သတိပြုပါဒါဆိုရင် British အတန်အတွက်ကလေးကိုတချို့နားထောင်ကြည့်မယ် computer ဒါနည်းနည်းလေးဖွင့်ပြပေးထားတာအမြန်ဖွင့်ပြပေးမယ် computer computer အတန်တော့နည်းနည်းလေးပြောင်းသွားတယ်သူကထာဆိုတဲ့အတန်ကို ဆိုပြီးတော့မထွက်တော့ဘူးထာဆိုတဲ့အတန်လေးပေါ်လင်းအောင်ထွက်တယ်အဲ့တော့ British နဲ့ American နဲ့နည်းနည်းလေးအတန်တော့ကွဲတယ်အရေးကြီးတာကတော့ ဖြူဆိုတဲ့ဟာလေးကို bold letter နဲ့လုပ်ပေးထားတယ်ပိုထင်းအောင်လုပ်ပေးထားတယ်အဲ့ဒါက stress လုပ်ရမှာမလို့သူကထင်းနေအောင်လုပ်ပေးထားတာဖြစ်ပါတယ် Do you know how to use a computer? Computer တစ်လုံးကိုဘလို့အသုံးပြုရလဲသင်သိပါသလား A desktop computer and its devices စပွဲတွင် computer တစ်လုံးနဲ့သူ့ရဲ့စက္ကရိယာများစပွဲတွင် computer တစ်လုံးဆိုတာဒီလိုမျိုး desktop နဲ့ဒီလို system ဘုံနဲ့အဲ့လိုတွဲပြီးတော့သုံးရတာကို desktop computer လို့ခေါ်ပါတယ်။ဘာနဲ့ကွာလဲဆိုတော့ laptop computer နဲ့ကွာပါတယ် laptop computer ဆိုရင်တချို့ကလူနဲ့ပယ်ဝါလို့ရတယ်ကြိုက်တဲ့နေရာမှာတင်ပြီးတော့သုံးလို့ရတယ်ဒီဟာကျတော့သူကဇပွဲပေါ်မှာပဲတင်ပြီးတော့မီးကြိုးတွေနဲ့တစ်ခုနဲ့တစ်ခုဆက်ဆက်ထားတဲ့ကြိုးတွေအများကြီးနဲ့လောက်တာဖြစ်တဲ့အတွက် desktop computer လို့ခေါ်ပါတယ်သူ့ရဲ့ devices ဆိုတာကသူနဲ့တွဲပြီးတော့သုံးရတဲ့စက္ကရိယာတွေပါဒီလို system ဘုံရှိမယ် keyboard ရှိမယ် mouse ရှိမယ်အဲ့ဒါသူ့ရဲ့ devices တွေပါ operating a computer computer လုံးကိုကင်တွယ်အသုံးပြုခြင်း unit 5မှာတော့ computer နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုသင်သွားမှာဖြစ်ပါတယ်ဆရာဦးမင်းသူ grade 8 English မဟောဒရာတုခမေ